ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်ပိုင်းဇူလိုင်လအတွက်တလတာဆောင်းရင်ဆောင်းရန်သူတော်စင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးဒီဟာသားမိတ်ဆွေများဒီလအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိနေရာကနေပြီးတော့ရုံထွက်ခြင်းတဲ့စိတ်ခရီးသွားခြင်းတဲ့စိတ်ခရီးထွက်လို့ရဲ့စိတ်တွေများစွာဖြစ်ပေါ်နေတော့ကာလလက်ရှိဒီနေရာကနေမပြောဘဲနဲ့တနေရာကိုသွားရင်ကောင်းမလားဒီလက်ရှိအလုပ်ကနေတစ်ခုခုကိုပြောင်းလဲလုပ်ရင်ကောင်းမလားလို့မိတ်ဆွေတို့တို့ကြီးခေါ်စဉ်းစားနေတော့ကာလဖြစ်ပါတယ်ခင်ဗျာတို့ရတယ်ဒီလအတွင်းမှာဆိုရင်ဆရာကအင်္ဂါရီရဲ့ကံဟာဘာကိုလုံးလုံးနေကြသွားနိုင်စရာဆုံးချုံသွားနိုင်စရာကြာရှုံးသွားနိုင်စရာဘာမှမရှိဘူးဆိုတာတော့ရေကြီးပြောရတဲ့အဲအင်္ဂါရီဟာအလွန်အကျွံစူးစမ်းရုံးတန်တင်ပြီးတော့ဟိုဒီလက်ရှိရှိနေတဲ့အနေအထားကနေပြီးတော့ဟိုကြာဆုံးသွားနိုင်စရာဆုံးချုံသွားနိုင်စရာမရှိဘူးပေါ့အဲ့ဒီတော့လက်ရှိမှာမိတ်ဆွေတို့ဘာလုံးလုံးအဆင်မပြေခက်ခဲဖြစ်နေတဲ့မိတ်ဆွေများအပြောင်းအလဲလေးတုံးတိုက်တိုက်ကြာခိုက်ခိုက်ဆိုတာမျိုး conservation အားလေးအာရုံစုဆိုင်မှုအားလေးကောင်းကောင်းလေးနဲ့ချစ်လို့ဆောင်ရလှုပ်ဆောင်ရင်လက်ရှိနေရာထက်တော့ဆုံးချုံကြာဆုံးသွားစရာဘာမှမရှိပါဘူးဒါကြောင့်ရေရေဝုန်းဝုန်းနဲ့ဆုံးဖြတ်ဆောင်ရလှုပ်ဆောင်တာကမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုစေပါလေနကူကလက်ရှိကာလမှာလည်းခုခုပြန်တုံးတက်ကြည့်ပြီးတော့အစီအပြေနေတဲ့သူတွေကတော့လုပ်ငန်းလေးတစ်ခုခုလုပ်ဖို့ချိန်ဆနေရမယ့်ဆိုမြတ်လှုပ်ဆောင်လိုက်ပါခင်ဗျာကောင်းမွန်အားသာပြီးတော့ကံတရရဲ့ထောက်ပံ့အနာဂတ်အတွက်ကြီးမားကြတော့အခွင့်အလမ်းကောင်းပြီးပေါ်လာမယ်လားဖြစ်တာကိုတော့ဆရာကရေရေကြီးပြောရပါတယ်ခင်ဗျာဒီခုနလပိုင်းတွင်မှာအင်္ဂါသသမီးတွေဂျမ်းမာရင်းနဲ့ပတ်သက်လာရင်အထူးသဖြင့်အရေးပြားနဲ့ပတ်သက်တာတွေရာနာတာမျိုးလေးတွေဖြစ်ရတတ်ပါလေအထူးသဖြင့်အသက်40နဲ့အထက်မိတ်ဆွေမိဘများအနေနဲ့ကတော့အဲတွေးတိုးတွေးတက်တာမျိုးလေးတွေတော့တဖုံးနဲ့ပတ်သက်တာလေးတွေတော့ဂယုဆိုင်စင်ရင်ပေးဖို့နောက်ကအချိန်ကတွေးတိုးတွေးတက်ရှိတဲ့သူတွေကတော့အပူစားတွေအတွေးတိုးတွေးတက်စာလေးတွေကိုတတိတဆသုံးတာကအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာတို့တော့ဆွဆွဝဝတော့ပါမှမရှိလာဘူးပေါ့ငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်ရင်ငွေကြေးဟာအကုန်ကြများလိမ့်မယ်ဘလို့ကိစ္စလေးတွေမှာအကုန်ကြများမလဲဆိုတော့မိမိရဲ့ဒါသမီးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတာမျိုးလေးတွေကြုံရတတ်တယ်မထင်မှတ်ပဲခရီးသွားကိစ္စလေးတွေကြောင့်မဖြစ်မနေသွားရတဲ့ခရီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်ဒါအပြင်လူငယ်တွေဆိုရင်တော့အချိန်ရင်းနဲ့ပတ်သက်ရင်ငွေကုန်ကြေးကြများရတာမျိုးသမီးစားအချိန်ရင်းတွေကြောင့်အားနာရတာမျိုးလေးတွေကြောင့်ငွေကုန်ကြေးကြများရတတ်တော့လာဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လာရင်တော့ဟိုငွေလက်ထဲထားတာထက်မိမိအနေနဲ့300ရာဝယ်စရာရင်းနှီးစရာရှိတာကိုဘလို့မှတုံဆိုင်ပြင်ဝင်မနေပဲဝယ်ထားပေါ့အကလေးမှဆရာရဲ့300ရာဝယ်စရာမရှိတော့လို့သူများချင်းမှငါမှစုံချုပ်စရာပုံမှကြောင်းစရာလာအပ်တာပေါ့။ဟောပြီဆိုတော့နောက်တစ်ခုအင်္ဂါသမီးမိတ်ဆွေတွေနေနေဒါပြင်မိတ်ဆွေတို့နေနေဒီလာထဲမှာဆိုရင်လုပ်ငန်းကိန်းကနေပတ်သက်လာလို့ရှိရင်အလုပ်ကိန်းနဲ့ပတ်သက်ရာထူးလုပ်ငန်းကိန်းကတိုးတက်နိုင်ပါတယ်။ငါကရာထူးတက်ဖို့ရာထူးပြောင်းဖို့ရာထူးရွှေ့ဖို့စူးစမ်းနေတဲ့မိတ်ဆွေများရဲရဲဝံပြောဆိုပါရာထူးအခွင့်အလမ်းကောင်းရာထူးတက်နိုင်ပါတယ်ရာထူးတိုးနိုင်ပါတယ်အပြောင်းလဲအပြောင်းချွေလေးတွေ OA Champion နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ပြောင်းချွေရတာမျိုးလေးတွေအပြောင်းလဲလေးတွေကြုံရတက်ပါတယ်ခင်ဗျာအကလေးမှာရာထူးလုပ်ငန်းကိန်းကနေပတ်သက်လို့မတက်ရှင်ဘူးလက်ရှိနေရာမှာမြဲကျင်တဲ့မိတ်ဆွေများကတော့ချီချီဝေးတိတ်တွေးနေတဲ့ဒီလာမှာညအိညာနေတရက်တာဖတ်ထားလိုက်ဒီဝေးသွားတဲ့သဘောနဲ့ထွက်ထားလိုက်ပါဒါဆိုရင်တော့မတက်နိုင်ဘူးမတက်နိုင်တဲ့အကန့်လေးတွေပိတ်ပင်သွားနိုင်ပါတယ်တို့ရတွင်ကံဆိုတာပြောလို့လည်းမရဘူးเนาะကံဆိုတာလှန်ထန်းလာတာမြင်ရပဲမကံထန်းလာတာကိုမမြင်ရတဲ့အတွက်ရာထူးလုပ်ငန်းကိန်းကတက်တယ်ဆိုတာကောင်းတယ်လို့ပဲဒီတို့ရတွင်ရှုပ်ရတယ်လည်းမတက်ရှင်တဲ့လူတည်တန့်ရှိကြတော့ဒါလေးတစ်ခုတော့ခရီးဆိုင်ပါတကယ်လို့မှမပြောင်းချင်ဘူးဆိုရေရေလေးပေးလိုက်ပါမယ်เนาะပြောင်းဖူးတာပါရလူပြောင်းဖူးပါเนาะကောင်းပြီဆိုတော့ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်ပြန်မှာအလုပ်တဲ့နေရာတဲ့လုပ်ငန်းတဲ့တွေစတင်လုပ်ဆောင်ဖို့ကောင်းတယ်လို့အလုပ်ဟောင်းနေရာဟောင်းလုပ်ငန်းဟောင်းတွေကိုလည်းကောင်းမွန်အောင်ကြိုးစားလုပ်ဆောင်ဖို့ကောင်းတော့ကာလဖြစ်တယ်။ passport လုပ်ငန်းနိုင်ငံခြား passport ဗီဇာလုပ်ငန်းနဲ့ပတ်သက်တာမျိုးပြည်တွင်းပြည်ပခရီးသွားနဲ့ပတ်သက်တာမျိုးလေးတွေမှာလည်းအသာကောင်းမွန်ဈေးနှုန်းတော့လေခရီးသွားမဲ့ကိစ္စ passport လုပ်ငန်းဗီဇာလုပ်ငန်းတွေကိုကိုယ်ကိုယ်နဲ့ဦးစီးဦးဆောင်လုပ်တာမျိုးကပို့ပြီးကောင်းမွန်တာလုံးဈေးပြီးတဲ့အခါကိုကသူတစ်ပါးကိုလူယုံလေးကိုခိုင်းလိုက်ခါမှခရီးသွားကိစ္စကြောင့်မထင်မပဲငွေကြီးတွေအလိမ်အညာလေးတွေကြုံရတာမျိုးလေးတွေမိမိမျောမှန်းထားတဲ့ရက်ကလေးကနေနောက်ပြန်ဆုတ်ရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဘာကိုလုပ်လို့တော့ခရီးသွားကိစ္စနိုင်ငံခြား passport လုပ်ကိစ္စဗီဇာလုပ်ငန်းကိစ္စလေးတွေမှာတော့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့လုပ်ပါအကယ်၍မဖြစ်မနေလုပ်ရတယ်ဆိုရင်လေငွေကြီးနဲ့ပတ်သက်လို့ခရီးဆိုင်စင်နေပေးပါဒီလာထဲမှာအင်္ဂါသသမီးတွေငွေမရှိပါနဲ့ငွေရှိရင်ဆုံးတက်တယ်လို့တော့မပြောလို့တော့ညတောင်းခတ်တာမျိုးကို့ငွေဟာသူများကို့ကြီးကမှစေတနာတွေဝေဒနာဖြစ်ပြီးတော့ဆုံးတိုင်နဲ့တိုင်ဓာတ်တိုင်လေးတွေပြောင်းရတတ်တယ်တော့ view size စင်ပြီးလို့လိုအပ်ပါတယ်အင်္ဂါသသမီးမိတ်ဆွေလူငယ်များအသက်34နှစ်အောက်လူငယ်များမိမကိစ္စအရှုပ်အရှင်းတွေပြဿနာတက်ရတတ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်ကြောင့်တော့အင်္ဂါသသမီးမိတ်ဆွေများဒီလာထဲမှာအမျိုးသမီးကိစ္စခြေစော့လက်စော့နိုင်တာတော့ဆရာမိတ်ဆွေများပါရင်လည်း view size စင်ပြီးခလောက်စေတနာကိုလို့ပြောလို့ပါတယ်ကားဆက်ပစ္စည်းရွှေဝယ်တဲ့အမှာကို့အမိနဲ့ဝယ်တာထက်မိမိအိမ်အောင်ဘက်ရဲ့အမိနဲ့ဝယ်တာမျိုးဟာပို့ပြီးအသာစီပါတယ်။လုံခိုင်ကန်ကန်နဲ့ပတ်သက်လို့စတင်လုံဆောင်တဲ့အလုပ်ဒီမှာအကျိုးပေးပါတယ်အသာစီပါတယ်။ပညာရေးနဲ့ပတ်သက်ရင်မိမိတင်ယူလေ့လာတလောက်တက်မြောက်ပြီးတော့ထွန်းတောက်ပြီးအနာဂတ်အတွက်အောင်မြင်မှုတော့ချက်ကိုကိုဟာပိုင်ဆိုင်ထားသောပညာရမျိုးတွေကိုတင်ယူလေ့လာနိုင်ပါတယ်။ဗီဒင်ဗီဒအစောကအမှုပညာလုံငန်းဝါဒနာပါတယ်မိတ်ဆွေများတင်ယူလေ့လာတင်တော့ကာလာပိုင်ရှာနဲ့တိုးတက်စီတော့ကာလာဖြစ်ပြီးမိမိတို့ရည်မှန်းချက်တွေအတွက်တင်ယူပါလေ့လာပါကြိုးစားပါပြညာရေးနဲ့ပတ်သက်ရင်လက်ရှိနေရာနဲ့အခြားနေတဲ့နယ်ကိုပြောင်းလဲနေတယ်ဆိုရင်နယ်လေးအပြောင်းလဲနဲ့တက်လိုက်ပါပို့ပြီးတော့ကန်တရရဲ့ထောက်ပံ့ရရှိပြီးတော့အောင်မြင်စေနိုင်တော့အပတ်တာဖြစ်ပါတယ်ဒီလာထဲမှာအကျိုးပေးတဲ့အရာလေးတွေကိုဖော်ပြပေးခြင်းပါတယ်အကျိုးပေးတဲ့အရာများအနေနဲ့ဒီလာထဲမှာအထည်လေးလုပ်ငန်းတွေအကျိုးပေးပါတယ် online social media နဲ့ပတ်သက်တာတွေအကျိုးပေးပါတယ်လက်စစ်ပစ္စည်းနဲ့ပတ်သက်တာတွေအကျိုးပေးပါတယ်နိုင်ငံခြားခရီးသွားနယ်တခြားတိုင်းတစ်ပါးလူမျိုးခြားအကျိုးပေးပါတယ်ဒါအပြင်တပ်သမီးနှစ်ကိုကမရရှိတဲ့မိတ်ဆွေများတပ်သမီးရရှိအောင်လို့ဖျားစီဒီမှာဖြစ်စေညောင်မေကြီးကြီးမှာတွားရောက်ပြီးတပ်သမီးစုပန်ကထူးထူးခြားခြားကောင်းကောင်းမွန်မွန်နဲ့အထောက်ပံ့မိမိနဲ့ပဋ္ဌာန်းဆက်ပါတော့ဘဝအဆက်ဆက်တန်လျာအဆက်ဆက်တော့ဆက်ခဲ့တော့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်ပြီးတာလာရတနာသမီးလာပြုပညာလေးတွေထွန်ကားပိုင်ဆိုင်မဲ့လာဖြစ်ပါတယ်နကူကတိုက်ဆွဲတိုက်ဆက်နတ်ရိုးရအစရှိတဲ့သူများအဆွဲအဆက်အဆောင်ပုပ်ကိုဆွဲမကင်းတဲ့မိတ်ဆွေများကတော့ဒီလာထဲမှာတတိတာပါဂတိမပြတ်စီပါနဲ့မိမိနေနဲ့မိမိတို့ပေးစရာကန်းစရာဂတိပြူလာတာဒါလေးတော့အောင်မြင်ဒါလေးလုပ်ပေးမယ်ဆိုပြီးတော့ဂတိပေးထားပြီးတော့မမေးမလျော့ပါနဲ့ဘာမှမသိလက်လာပါပိတ်ကျမ်းမာရေးရှုချတာမျိုးတွေမဟုတ်ရင်ဖြစ်တတ်တာမျိုးရိုးရနတ်ပဋ္ဌာန်းဆက်တွေညှို့တက်တဲ့လာဖြစ်တာအကြောင်းမလို့တော့ရှင်းထုတ်လဲမပေးကောင်းတယ်အတိုင်းပဲမိတ်ဆွေတို့ဒါလေးတွေကိုတော့တတိတာပါရဲလို့လူမျိုးတွေကအခုခုကိုမရခင်မှာတော့အမှန်တန်ဂတိပေးလွယ်ကြတယ်ရပြီးတော့လည်းဖြတ်လွယ်ကြတယ်ဒါကြောင့်မို့ဒါလေးကိုတော့ဘယူဆိုင်စင်ပြေးဖို့လိုအပ်ပါတယ်အထူးသဖြင့်ဆွေမျိုးသားချင်းအိမ်မလာရလို့စိုက်ပုတ်တာတတ်ထားပါဆွေမျိုးသားချင်းနဲ့ပတ်သက်လို့နည်းနည်းအားနေစီပါတယ်
ဟုတ်အကူအညီတွေမရရှိတာမျိုးလေးတွေကြုံရတတ်ပါတယ်လုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်တော့အထက်လူကြီးအကြီးအကဲတွေကအကူအညီဆောင်မှမှုကိုရရှိပြီးရအောင်တတ်နိုင်ပါတယ်လုပ်ငန်းကိန်းငန်းနဲ့ပတ်သက်ပြီးစတင်လှုပ်ဆောင်ရလုပ်ပြီးမှအကျိုးပေးပါတယ်ပြီးတော့အင်္ဂါသတ်သမီးမိတ်ဆွေတွေကဒီကာလအတော်အတွင်းမှာမိမိဟာမိမိရဲ့ဟိုလာဟိုပင်ကိုဇေယျအတိုင်းနေရကောင်းတယ်ပေါ့ဘာဖြစ်ဖြစ်စေတနာပို့ပြီးတော့ပြောဆိုစကားများတာမျိုးလေးတွေဟာမလိုအပ်ဘဲပြဿနာလေးတွေကြုံရတာမျိုးလေးတွေကြုံရတတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုစက်ပစ္စည်းလုပ်ငန်းတွေစားသောက်ကုန်လုပ်ငန်းတွေစံစီစီစားစက်ပစ္စည်းနဲ့ပတ်သက်တာတွေအကျိုးပေးအားသာကောင်းမှုပြီးတဲ့အခါအမှုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ရှိတော့ဆောင်ရွက်ပါဘာကိုလို့လို့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လုပ်ရတဲ့အလုပ်တွေကိုပိုင်ဆိုင်ဈေးဆိုင်လုပ်ငန်းအစရှိတဲ့လုပ်ငန်းတွေစတင်လုပ်ဆောင်ရမယ်မိတ်ဆွေများအကျိုးပေးပြီးတဲ့အခါမိမိတို့အနေနဲ့လက်မှုပညာဇာတိချမ်းတဲ့လောက်အင်္ဂါတွေတော်တော်များများဟာကိုပိုင်ကျွမ်းကျင်တဲ့အတက်ပညာတခုတော့ဘာကိုပါလာစားရာဇံလေးပဲပေါ့သူများတဲ့မတူဘူးအဲ့တော့အင်္ဂါတွေဟာအေးအေးကုတ်ကုတ်လှုပ်ရှင်နေမိတ်ဆွေများဟာတော့ဒီလာထဲမှာအေးအေးကုတ်ကုတ်လှုပ်တာထက်ကိုသွားလိုက်ဒီလှုပ်လိုက်နဲ့ရွေလျားပြောင်းလဲပြီးတော့စိတ်မောလူမောပေါ့မိမိရဲ့အကျင်ကငင်ငင်ကုတ်ကုတ်လှုပ်တတ်တယ်ဒါပေမဲ့ဒီလာထဲမှာအုံနာလဲကိုမပါမပြီးဒီနာလဲကိုမပါမပြီးတာမျိုးကတော့ဇယ်ဆက်တယ်လို့အဲမက်ပလာလင်းပြောက်တယ်လို့တော့ဖြစ်ရတတ်ပါလေနော်ကောင်းပြီဆိုတော့ဒါကြောင့်မလို့အပြောင်းလဲဟိုနာလဲဆက်ဆက်ဒီနာလဲဆက်ဆက်တော့လှုပ်ရတတ်တာပေါ့တို့တော့ဆူဆူဝါးပါမှမရှိပဲနဲ့နေကြသွားနေကြမရှိဘူးငါကကြမ်းမှရင်ညံ့နေသူတွေငါကစေဝါကုတာခံယူပေမဲ့မပြောက်တဲ့မိတ်ဆွေအင်္ဂါများပါလို့ရှိရင်ဒီလာထဲမှာဆရာသမားအပြောင်းလဲစေဝါအပြောင်းလဲနဲ့အပြောင်းလဲတွေနဲ့ကုတာခံယူကြည့်ပါကံကောင်းစေပါလိမ့်မယ်မိတ်ဆွေရဲ့အိမ်ရဲ့ဖခင်ကြောင်းဆောင်မှာဖခင်ဆင်းလို့တော့အပက်အပြက်အကျိုးအဆတွေရှိလို့ရှိရင်တော့စွန့်ပေးပါခင်ဗျာဖခင်အကျိုးအပြက်တွေမကိုးပဲပါနဲ့လို့ဆရာကြံပေးချင်ပါတယ်မိမိအိမ်မှာထဲမှာတုတ်တန်းတို့ပင်ညာတို့လူသေးတာတို့ဟိုကြံဖြစ်ပြီးတော့တွေးထက်တန်ယုံတွေမတ်လို့ရှိရင်တတိထားပေးပါအဲ့ဒါဟာမိတ်ဆွေတို့ရဲ့ကံကိုညံ့လာစေတဲ့တင်းစိုးတွေကြားရတတ်တဲ့အတွက်ကြောင့်အဲ့ဒီလိုအိမ်မှာမျိုးတွေမတ်လာလို့ရှိရင်မိတ်ဆွေတို့အနေနဲ့ကံတရားကိုတတိထားပြီးဘာသာရေးများများလေးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်အဋိဋ္ဌံဝင်လို့တဲ့ဆရာရဲ့မိတ်ဆွေမိပါများအင်္ဂါသတိမိအဋိဋ္ဌံပြုလို့တပါဆိုရင်24ပဋ္ဌာန်းအဋိဋ္ဌံ7ရတ္တိအဋိဋ္ဌံဝင်ပါကမိတ်ဆွေတို့ရဲ့အခါခဲတွေပြေပြောက်လွင့်စင်ကောင်းမွန်လာမှာအသေးကြပဲဖြစ်တယ်ဒီလာထဲမှာဆိုရင်မိတ်ဆွေတို့အနေနဲ့ဘာကိုလှုပ်လို့ဒဏ္ဍာရသတိမိဘုက္ကဖုသတိမိတွေနဲ့တွဲ